ကုန်တိုင်းမြောက်ကလာပါနဲ့သမီးရှင်တွေအားလုံးကိုဒီသချင်းနဲ့နက်နက်လေးကညော့လိုက်တယ်ယူဟာသမီးရိုက်ကြိုက်လိုက်ပါသမီးရိုက်တင်မောတာပတ်ဆိုင်ယူတဲ့လူထုံငမ်းမဲ့ရွေးရဲသမီးရိုက်ကြိုက်လိုက်ပါသမီးရိုက်လမ်းတိတ်ကပရာကိုပိုင်နဲ့ဦးတုံးကြီးကတည်းရဲဟောသမီးလေးတယောက်အိမ်ရွယ်ရောက်လင်းပေးစားဖို့စိတ်ကူပေါက်ရွှေသမတ်တော်ပေါ်စင်စားလိုက်ရင်ကောင်းဝေထဲမှာသိမ့်ဘူးနောက်ရွှေငွေပြောက်တဲ့ကလေးတစ်ချစ်တရားနဲ့ညာသွားမှဘုံမင်းမေကြောက်နောက်တစ်ချိန်ရောက်ခမဖြစ်လာမဲ့အချိန်တွေဆောင်ငါသမီးလင်းတော်ပါတဲ့ဆိုသူကြီးစားအိမ်ခေါ်လာတဲ့ရုပ်ကိုကပုံချမတ်ပေါက်ဥပတိရုပ်ပေါ်ပါတဲ့ဒီရွယ်ကြီးစားကားစိတ်ကူးရင်ပြီးတော့ပျော်ရှားတဲ့တော့အဟဲဒီလိုကောင်းမျိုးငါချမ်းဝါတောင်းခေါ်မလာနဲ့ရက်ကွာစနပုံနေတော့တဲ့ဆိုဝင်းပုံစားပုံကြည့်တော့ငမွဲ့ယုံနေမေတော့ပိရောင်းတာပဲ့ပြုံနေလိုကောင်းမျိုးငါသမက်လည်းမဟုတ်အလူလက်နဲ့ရွှေခွက်နိုင်အော်တန်ရမနေတက်လိုက်တာကိုသမီးကိုပြောမရရင်စွန့်လို့ပြီးတော့အမွေပြတ်လိုက်မှာငွေကင်းတို့တိုင်းဝိုင်းထဲမွဲတဲ့လူရှိသလားရေးတွက်လိုက်ပါကိုအစင်ကိုအတန်နဲ့တူရချပြီးချိန်နဲ့လိုက်ပါသမီးရိုက်ကြိုက်လိုက်ပါသမီးရိုက်တင်မောတာပတ်ဆိုင်ရှိတဲ့လူကုန်ကမ်းနဲ့ရွေးရဲသမီးရိုက်ကြိုက်လိုက်ပါသမီးရိုက်လမ်းတိတ်ကပရာကိုပိုင်နဲ့ဦးတုံးကြီးကတည်းရဲချမ်းသာတဲ့လူနဲ့ပေးပေါင်းကရက်ကွက်တမနေဘူးအဝေးပြောင်းမှာဟဲ့ရွှေတောင်ချမ်းမှာစိုက်ကနဲ့ကားနဲ့တိုက်နဲ့ထားမဲ့သုံးဖြုံးနိုင်တဲ့တစ်လောက်ချာရက်ကွက်တဲ့တဲ့နေထွက်အော်အဖွားကြီးကပတ်စမတ်တဲ့ဟုတ်တယ်မတ်တဲ့ပတ်စမတ်တဲ့မကိုကကြည့်တတ်ပြီးတော့မတ်တဲ့ငွေထုံငါဝတ်ဆွဲငွေငါသမီးယောက်ျားတစ်ထည်ကြီးဆိုငွေဆိုတာငါအတွက်ပဲလေတို့ကတော့ပြပဲအင်းငွေဆိုရင်ခံမတ်ပဲဟေးကိုဟာကိုပတ်စမတ်တမတင်နိုင်ရင်လက်ပဲအိမ်တော်ပြပရတဲ့စေမင်းဆုံးဖို့ပါဆိုလားအညာဆိုလားအိုးဒီသုံးမျိုးချက်မပိုင်ရင်နောက်ပြင်းရခတ်တဲ့အမျိုးကလေးတစ်ထည်လေးဆိုဖေးဖဲရွှေငွေတစ်ထည်ကိုရွေးချဲခုခင်မိတ်ကလေးတွေတော်ဝဲတဲ့လင်းယူမဲဆိုရှေကိုတွေးဟဲ့ကြိုက်လိုက်ပါသမီးရဲ့တင်မောတာပတ်ဆိုင်ရှိတဲ့လူကုန်ကမ်းနဲ့ရွေးရဲသမီးရဲ့ကြိုက်လိုက်ပါသမီးရဲ့လမ်းတိတ်ကပရာကိုပိုင်နဲ့ဦးတုံးကြီးကတည်းရဲဆိုင်လက်ကြီးဂိုင်လက်ကြီးရွှေတောင်ကြားကတိုက်လက်ကြီးအသွေးချောင်းပြင်းချောင်းမိုင်းမဲ့ပြီးအဖေတေးတွေကိုမကြိုက်နဲ့သမီးပိုင်ရွှဲကြီးမလို့ချင်ပါဘူးအိုင်ငနေကြီးကတိုက်လဲရှိတယ်10တန်းအောင်ပြီးအလိုက်လဲသိတယ်